ဖိလစ်ပိုင်ပြည်သူထောင်ပေါင်းများစွာဟာသမ္မတရိုဒရီဂိုဒူတာတီအဆိုရကိုစနေနေ့ကစန့်ကျင်ဆန္ဒပြခဲ့ကြပါတယ်။1986ဖေဖော်ဝါရီလမှာဖိလစ်ပိုင်အာနာရှင်ဖာရီနာမာကိုစ်ကိုယာရူးကနေဖယ်ရှားခဲ့တဲ့လူမှုအင်အားတော်လှန်ရေး32နှစ်မြောက်အထိမ်းအမှတ်အနေနဲ့ဆန္ဒပြပွဲကိုကျင်းပခဲ့တာဖြစ်ပါတယ်။စန့်ကျင်ဆန္ဒပြကြတဲ့အဖွဲ့အစည်းတွေကဆန္ဒပြသူတွေနဲ့ဆန္ဒပြပွဲကိုဦးဆောင်ကျင်းပသူတွေဟာပြီးခဲ့တဲ့ဆယ်စုနှစ်တွေကအောင်မြင်ခဲ့တဲ့တော်လှန်ရေးအထိမ်းအမှတ်တင်ဂီတာဖြစ်တဲ့မနီလာမြို့မှာရှိတဲ့ပြည်သူအင်အားအထိမ်းအမှတ်နေရာမှာစုဝေးခဲ့ကြပါတယ်။ For me, what we are facing is even worse. ကျမတို့ဟာဖာဒီနန်လက်ထက်ကထုတ်ပြန်ခဲ့တဲ့ညမထွက်ရအမိန်ထက်ပိုပြီးစိုးရွားတာတွေကိုရင်ဆိုင်နေရတယ်လို့ထင်ပါတယ်။ဘာလို့လဲဆိုတော့ကျမတို့ပြည်သူတွေရဲ့လူပြင်ဝင်တိုက်ခါတွေကိုပျောက်ပြက်အောင်လုပ်နေရလို့ထင်ပါတယ်။ကျမတို့လူအဖွဲ့စည်းရဲ့အခြေခံကိုကျင့်တရားတွေကိုပျက်စီးအောင်လုပ်နေရပါ။ဘာလို့လဲဆိုတော့အားလုံးတွေ့တဲ့အတိုင်းပါပဲ။ပြည်သူတွေရဲ့အသက်ကိုလေးစားမှုမရှိပါဘူး။ပြည်သူတွေကိုလေးစားမှုမရှိဘူး။အမှန်တရားတွေကိုမလေးစားဘူး။သတင်းမှားတွေကြီးပဲ။တရားဥပဒေကိုတောင်လေးစားမှုမရှိပါဘူး။လူခွင့်ရေးချိုးဖောက်မှုတွေ၊စိုက်ပျိုးရေးကိုထောက်ပံ့မှုမရှိတာနဲ့အခြေခံဥပဒေပြောင်းလဲရေးကိစ္စတွေအပါအဝင်ဒူတာတီးအစိုးရလက်ထက်မှာဖြစ်ပွားခဲ့တဲ့ပြဿနာပေါင်းများစွာကိုဖော်ပြထားတဲ့ပိုစတာတွေကိုကိုက်ဆောင်ခဲ့ကြပါတယ်။can show that real power lies in the hands of the people that know dictatorship ဒီလိုလက်ထက်မှာရှိတဲ့တကယ်စစ်မှန်တဲ့လူထုနဲ့အောက်ကိုဆက်ပါခဲ့တာပါပြီးတော့အာဏာရှင်ကဟာအမြင့်ဆုံးအောင်မြင်နိုင်မှုဆိုတာရဲ့မကြာခင်မှာအမြင့်နဲ့အမြင့်ကတ်ဆုံးမယ်ဆိုတာကိုဆက်ပါခဲ့တာပါကျွန်တော်တို့နိုင်ငံမှာရှိတဲ့အာနာရှင်စနစ်ကိုပြန်လည်အသိသွင်းခြင်းနဲ့ဒေါက်တာအာနာရှင်တွေနဲ့ဒေါက်တာနိုင်ကိုဒါကတိပေးမှုအနေနဲ့ရှိတယ်လို့ထင်ပါတယ်